Adobe Premiere Pro သင်ခန်းစာလေးတွေကနေမှပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့ပြောပြခြင်းတဲ့သင်ခန်းစာလေးကတော့ Adobe Premiere Pro software ထဲမှာကိုယ့်ရဲ့ဗီဒီယိုတွေတက်ပုံတွေကိုပေါ့နော်ကိုယ့်ရဲ့ဗီဒီယိုတွေတက်ပုံတွေကိုဘယ်လိုမျိုး color လေးတွေ effect လေးတွေထည့်မလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ပြပြပေးသွားမှာဖြစ်ပါတယ်။ကိုယ့်ရဲ့ဗီဒီယို color effect လေးတွေတစ်မျိုးစမ်းတဲ့ color အရောင်မျိုးစုံလေးတွေပေါ့နော်အဲ့လိုမျိုးလေးတွေနဲ့ဗီဒီယိုလေးတွေမှာအလှဆင်ခြင်းနဲ့ edit လုပ်ခြင်းနဲ့ဆိုရင်တော့ကျွန်တော်နဲ့အတူတူဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့ပြရရခံပါရစေ။ Okay အဲ့ဒါဆိုရင်အခုကျွန်တော်နဲ့အတူတူ Adobe Premiere Pro software တွေကိုဝင်ရောက်လေ့လာကြည့်ကြရအောင်။ Okay အခုဆိုရင်ကျွန်တော် Premiere Pro software ကိုအသုံးပြုပြီးတော့ effect လေးတွေကိုသုံးတာလေးတွေကိုကျွန်တော်လုပ်ပြပါမယ်။အဲ့တော့ effect panel တွေကိုတစ်ချက်သွားကြည့်လိုက်မယ်။ effect ထဲမှာဆိုရင်တော့ video effect ပေါ့နော် video effect လေးတွေကိုဘယ်လိုသုံးရလဲဆိုတာလေးကိုပြမှာဖြစ်ပါတယ်။အဲ့တော့ video effect ဆိုတာဒီမှာ video effect folder လေးကိုဖွင့်ကြည့်လိုက်မယ်ဆိုတော့သူအောက်မှာ effect တွေအများကြီးမြင်ရမယ်ပေါ့နော်။ကျွန်တော်တို့ဒီ effect တွေတစ်ခုချင်းစီကိုလိုက်ကျွန်တော်လုပ်ပြရှင်းပြနေမယ်ဆိုရင်ဒီမှာမဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီမှာဆိုရင်တော့ color effect လေးတွေကိုကျွန်တော်ဘယ်လိုလုပ်မလဲပေါ့နော်။ဒါလေးတွေ color effect တွေထဲမှာကျွန်တော်အသုံးများတဲ့အသုံးဝင်တဲ့အခြေခံကြနော်3တာရှိတဲ့ color effect လေးတွေကိုကျွန်တော်အသုံးပြုပြသွားမှာဖြစ်ပါတယ်။ဒီမှာဆိုကျွန်တော်တို့များသောအားဖြင့် color ကလည်းကျွန်တော် color ဒီမှာ color effect ထည့်တာနဲ့ကျွန်တော် color correction color grading လောက်တာနဲ့တော့မတူဘူးပေါ့နော် color grading color correction ပိုင်းကတော့တက်ပညာရပ်တစ်ခုအနေနဲ့တက်လေ့လာမှာဖြစ်ပါတယ်အခုကတော့ဒီမှာတော့ဒီ effect ထဲမှာရှိတဲ့ဆိုတော့ color effect လေးတွေပေါ့နော်အသုံးများတဲ့ color effect လေးတွေကိုသုံးပြီးတော့မိမိတို့ရဲ့ဗီဒီယိုတွေဓာတ်ပုံလေးတွေကို color effect လေးတွေဘယ်လိုထည့်ရမလဲဆိုတာလေးတွေကိုရှင်းပြပေးသွားမှာဖြစ်ပါတယ်။ဒီအဲဆိုအခုဒီမှာဆိုရင်ကျွန်တော်ဒီမှာမြင်နေရတဲ့ video footage တွေကတော့ဒီမှာ shooting တစ်ခုပေါ့နော်။အဲဒါဆိုကျွန်တော်များသောအားဖြင့်ကျွန်တော်ထည့်မယ်ဆိုရင် color effect လေးလုပ်မယ်ဆိုရင်ကျွန်တော် color correction ဆိုတဲ့အထဲထဲမှာကျွန်တော်သွားပြီးတော့ရွေးရတာများပါတယ်။အဲထဲမှာဆိုကျွန်တော်ဘာတွေရှိမလဲဆိုတော့အဓိကများသောအားဖြင့်သိထားတင်တာတော့ brightness နဲ့ contrast ပေါ့နော်။အဲ့လို effect လေးတွေကိုထည့်မယ်ဆိုရင်ကျွန်တော်ဘယ်လိုထည့်မလဲဆိုတော့ကိုလိုချင်တဲ့ effect ဥပမာအဖြစ်ပေါ့။ဥပမာဆိုကြပါစို့ကျွန်တော် brightness and contrast ဆိုတဲ့ effect လေးကိုထည့်မယ်ဆိုရင်အဲ့ effect လေးကို click တစ်ချက်နှိပ်ပြီး select မှတ်လိုက်မယ်ပြီးသွားရင်ဖိပြီးတော့မှကျွန်တော်တို့ကမိမိထည့်ခြင်းတဲ့ video clip ပေါ်ကိုmouse ကိုမလွတ်ဘဲနဲ့ဆွဲလာရမယ်ဆွဲလာပြီးတော့မှအဲ video clip ပေါ်ကို mouse pointer ရောက်တဲ့ခါကျရင်ခုလို highlight ကလေးဖြစ်သွားပြီเนาะအဲ့လိုမျိုးချိန်နေကြတော့မှ mouse pointer လေးကိုလွှတ်လိုက်ရမှာဖြစ်ပါတယ်လွှတ်လိုက်တဲ့အခါကျရင်ဒီ effect control panel ထဲမှာ brightness and contrast ဆိုတာလေးကိုရောက်သွားတာကိုတွေ့ရပါလိမ့်မယ်အဲ့ဒါဆိုကျွန်တော်တို့ကခုနကျွန်တော်တို့ရဲ့ video clip ပေါ့เนาะဒီ shooting ပုံ video clip ထဲကို brightness and contrast ဆိုတဲ့ effect လေးကိုထည့်တာရောက်ရှိသွားပြီဖြစ်ပါတယ်ဟုတ်ဒါဘာကြောင့်လဲဆိုတော့ effect and control ထဲမှာ brightness and contrast ဆိုတာလေးကိုမြင်ရတယ်။ဒါပေမဲ့ရောက်ရှိသွားတော့ညာလဲဘာမှထူးထူးခြားပြောင်းလဲသွားတာကိုမြင်အောင်မဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ဒီ effect ရဲ့သဘောတရားကကြတော့သူကဆက်တာချင်းမှာ0တွေပဲတန်ဖိုးတွေပေးထားတဲ့အတွက်ကြောင့်မလို့ဘာမှမထင်ရှားဘူးเนาะ။အဲ့တော့ brightness ဆိုတာကဘာလဲဆိုတော့အလင်းရောင်ပေါ့နော်။အလင်းအမှောင်ဆိုတော့သူကလောလောဆယ်0ဆိုတော့0ဆိုတဲ့တန်ဖိုးလေးတစ်ခုမှာပေးထားတယ်သတ်မှတ်ချက်တစ်ခုပေးထားတယ်ပေါ့နော်။အဲ့တော့0ထက်ပိုပြီးများမယ်ဆိုရင်ဒါလင်းသွားမယ်။0ထက်ပိုပြီးတော့ negative เนาะ minus ဘက်ကိုသွားမယ်ဆိုတော့သူမှောင်သွားမယ်စသဖြင့်เนาะဒါလေးကိုလိုသလို adjust လုပ်ရုံပါပဲ။အောက်ကဒီက contrast ဆိုတာကြတော့ကိုယ့်ရဲ့အယုတ်တွေရဲ့เนาะထင်ရှားအောင်မေးမိန်အောင်လုပ်တာ ਨੇ သဘောတရားနဲ့တူပါတယ်။အဲ့တော့ contrast လေးတွေကိုတင်လိုက်မယ်ဆိုရင်သူရဲ့ဒီမှာ color လေးတွေကပို့ပြီးတော့ထင်ရှားသွားတယ်။ထင်ရှားသွားတဲ့အခါကျတော့ဘာလဲဆိုတော့ဒီ shadow တွေကပို့ပြီးတော့ပေါ်လာတယ် highlight တွေကလည်းပို့ပြီးတော့အားပြင်းသွားတယ်ဒီက shadow နဲ့ highlight ကဒီကတော့ကျွန်တော် color သဘောတရားလေးတွေကိုနားလည်ရင်တော့ပို့ပြီးတော့ဆင်ပြေမယ်ပေါ့နော်ဒီက shadow midtone highlight ဆိုတော့ကျွန်တော်တို့ color သဘောတရားလေးတွေရှိပါတယ်အဲ့ဒါလေးတွေကိုအရင်ဆုံးရှင်းပြမှာဖြစ်ပါတယ်ဒီမှာတော့လောလောဆယ် contrast ဆိုတော့လောလောဆယ်အလွယ်မှတ်ထားဖို့ကတော့ contrast လေးတွေကိုမြင်လိုက်ရင်သူကမိမိရဲ့အယုတ်တွေကတော့ပို့ပြီးတော့ထင်ရှားပြတ်သားသွားတယ်လို့ထင်မြင်စေတယ်ပေါ့နော်အဓိကတော့ contrast ကတော့အဲ့ဒါပါပဲအဓိကတော့ shadow တွေတက်လာတယ် highlight တွေတက်လာတဲ့အတွက်ကြောင့်မလို့ပေါ့နော် okay ဒါတော့ကျွန်တော် brightness and contrast တကယ်လို့အဲ့ effect လေးတွေမလိုချင်တော့ဘူးဆိုရင်တော့ဟောတော့အဲ့ brightness and contrast ဆိုတဲ့အားလေးကို select မှတ်ပြီးတော့ keyboard ကနေပြီးတော့ delete နှိပ်လိုက်မယ်ဆိုတော့ပြန်ပြတ်သွားမှာဖြစ်ပါတယ် okay နောက်လည်းကျွန်တော်တို့သိထားတင်တာလေးရှိမယ်ဆိုရင်ဒီမှာဆိုရင်တော့ tint ဆိုတာလေးကလည်းသုံးများပါတယ် tint ဆိုတာလေးကကျတော့ဘာလဲဆိုတော့ကျွန်တော်ထည့်လိုက်မယ်ဆိုရင် black and white ဖြစ်သွားတယ်ပေါ့နော်ဖြူမဲဟောဒီမှာဆိုရင် tint ဆိုတာလေးပေါ်လာပြီနော်သူက black and white ကိုမှကျွန်တော်ရိုးပုံမှန် black and white မဟုတ်ဘဲနဲ့ color ဆုံးမဟုတ်ဘဲနဲ့ color တောင်နဲ့လုပ်ချင်တဲ့အနေထားမျိုးမှာဒီ tint လေးတွေကိုသုံးလို့ကောင်းပါတယ်ဥပမာဖြင့်ဒီ white ဆိုတဲ့နေရာလေးကိုကျွန်တော်တို့ဘာရောင်လေးထည့်မလဲကိုကြိုက်တဲ့အရောင်လေးပေါ့နော်ဥပမာဖြင့်ဒီအဝါရောင်လေးထည့်ကြည့်လိုက်မယ်ဆိုရင်
ဆိုခုလိုမျိုးဒါအဝါရောင်လေးသူကကာလာဆိုမဟုတ်တော့ဘူးတရောင်နဲ့အဝါဘက်တန်းတော့ပေါ့နော်ဟုတ်ကဲ့တော့တကယ်လို့လိမ္မော်ရောင်ဘက်တန်းမယ်ဆိုတော့လိမ္မော်ရောင်ပေါ့နော်စသဖြင့်လိမ္မော်ရောင်ဘက်ကိုအတန်းလိုက်ပြီးတော့လိမ္မော်ရောင်ကာလာလေးone tone ကာလာပေါ့နော်ကာလာတရောင်နဲ့ဘက်ကိုရေးထားတယ်ကျန်တဲ့ခုနလိုအစိမ်းနေပါလေရခင်းကြီးကလည်းမစိမ်းတော့ဘူးဒါပဲเนาะ black and white တော့မဟုတ်ဘူးဒါပေမဲ့သူကကာလာတရောင်နဲ့ကိုကြိုက်တဲ့ကာလာပဲပေါ့နော်ဒီတိုင်းပုံမှန် black and white ကတော့ဒါပြဿနာမရှိဘူးเนาะလွယ်ကူကူ black and white ကတော့ဘယ်မှာထည့်လို့ရဆို image control ထဲမှာ black and white ဆိုတာလေးရှိတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ထည့်လိုက်တော့နေတယ်လွယ်ကူကူ black and white ကဖြစ်သွားတာပဲเนาะဒါ black and white ကတော့လွယ်ပါတယ်အဲ့တော့ဒီထက်မှာဆိုကျွန်တော်မှတ်သားစရာလေးတွေပါရှိမယ်ဆိုတော့ color balance လေးတွေကိုမှတ်သားထားဖို့လိုတယ်ပေါ့နော် color balance ဆိုတာလေးကပါရှိမယ်ဆိုတော့ color balance ဆိုတာတော့ RGB ဆိုတာလေးရှိတယ် RGB ဆိုတာတော့ red က green က blue ကကိုကိုစားပြုတယ်ပေါ့နော် red green blue ကိုစားပြုအဲ့တော့ဒီမှာဆိုရင်သူက100စီတန်ဖိုးစီသတ်မှတ်ချက်ရှိထားတယ် red 100 green 100 blue 100ပေါ့နော် red 100ကိုကျွန်တော်မြှင့်ကြည့်လိုက်မယ်ဆိုရင်သူရဲ့ဒီဗီဒီယိုရဲ့ overall color ကသူကအနီရောင်ဘက်ကိုတန်းမှမှာဖြစ်ပါတယ် red တန်ဖိုးတွေများသွားတယ်ပေါ့နော်သူက200မှာကိတ်ဆုံးသွားတယ်အဲ့တော့100ကသူကအလဲပေါ့နော်သူရဲ့နဲမယ်ဆိုရင်100အောက်ကိုသွားလိုက်မယ်ဆိုရင်0ဖြစ်သွားမယ်ဆိုရင်သူဒီထဲမှာပါတဲ့ red တန်ဖိုးတွေကမရှိတော့ဘူးအနီရောင်မရှိတော့ဘူးเนาะသဘောတရားကတော့အနီရောင်ကလွယ်ရင်ကျန်တဲ့အရောင်အစိမ်းရောင်တွေသွားရှိနေတယ်ပေါ့နော်အဲ့သဘောတရားကိုပြခြင်းဖြစ်ပါတယ်အဲ့တော့ဒါလို့ကိုကဒီထဲမှာသူအပြာတန်ဖိုးလေးကမတိမတာပါနေသေးတယ်အဲ့တော့အပြာကိုလည်းမတန်းညင်ဘူးဆိုအပြာကိုပါရှော့လိုက်မယ်ဆိုရင်သူကလုံးကြီးစိမ်းသွားတယ်ပေါ့နော်စသဖြင့်ပေါ့နော်โอเคအဲ့တော့တကယ်လို့ကိုကစိမ်းရောင်တွေကိုရှော့ခြင်းနဲ့အပြာရောင်တွေကိုတင်ခြင်းနဲ့ဆိုလည်းအပြာရောင်တွေကိုတင်လိုက်ပြီးတော့စိမ်းရောင်တွေကို green ကိုပြန်ရှော့လိုက်ပေါ့နော်ဒါဆိုအပြာရောင်တန်းသွားမယ်ဒီထဲမှာအပြာရောင်ပါဝင်မှုနှုံးကနည်းနေတော့ကြောင့်မလို့ဒါအပြာရောင်ကတိတ်မထင်ရှားဘူးပေါ့နော်ဒါအပြာရောင်ဖြစ်အပြာရောင်တန်းတဲ့ color ဖြစ်ပါတယ်โอเคအဲ့ဒါတော့ color balance သဘောတရားဖြစ်ပါတယ်အဲ့တော့အစိမ်းနဲ့အပြာနဲ့ပေါင်းမယ်ဆိုတော့ဒါတော့စိမ်းပြပါတော့သဘောတရားအစိမ်းနဲ့အပြာနဲ့အစိမ်းရဲ့အပြာရဲ့ပေါင်းထားတဲ့ color တွေရှိမယ်ဒါလို့နောက်ထပ်အနီပါထည့်လိုက်မယ်ဆိုရင်တော့ color စုံဖြစ်သွားမယ်ပေါ့နော်အဲ့တော့ဒါ color balance ဖြစ်ပါတယ်ပြီးနောက်ထပ်သိထားတင်တာလေးကတော့ဒီမှာဆိုရင်တော့color replace ဆိုတာလေးလည်းသိထားတင်ပါသေးတယ် color replace ဆိုတာတော့ဘာလဲဆိုတော့ကိုကြိုက်တဲ့ color တစ်ခုကို target လုပ်ပြီးတော့ select လုပ်ပြီးတော့ပေါ့နော်နောက်ထပ်ကိုပြောင်းနေတဲ့ color ကိုပြောင်းလို့ရပါတယ်ဥပမာဒီမှာဆိုရင်တော့ target color ဆိုတာလေးရှိတယ် target color ဆိုတဲ့ဒီဘက်မှာじゃ drop shadow ပုံစံလေးပေါ့နော် drop shadow ပုံစံလေးနဲ့ရှိတယ်ဒါမျက်စင်းခတ်တဲ့နော်တင်ဂီတာ tools ပုံစံမျိုးလေးနဲ့အဲ့ဒါလေးကိုကြိုက်တဲ့ color ဥပမာဒီမှာအဖြစ်တော့ဒီကောင်မလေးဝတ်ထားတဲ့အနီရောင်လေးကိုကျွန်တော် select မှတ်မယ်ဆိုပါစို့နော်ကျွန်တော် select မှတ်လိုက်မယ်နော် select မှတ်လိုက်တာနဲ့ကိုပြောင်းမဲ့ color replace color ကသူက default setting ကပြအောင်လုပ်ထားတယ်ပေါ့နော်အပြအောင်တကယ်လို့ကျွန်တော်ဒီမှာဆိုရင် similarity ကိုပြင်လိုက်မယ်ဆိုရင်သူကခုနကျွန်တော်ဒီကို target လုပ်ထားတဲ့ color ပတ်ဝန်းကျင်နဲ့အနီးဆက်ဆုံး color တွေက replace color အပြအောင်ပြောင်းသွားမယ်ပေါ့နော်အဲ့လိုမျိုးတွေဖြစ်သွားမယ်နော်အပြအောင်ဖြစ်သွားမယ် color တစ်ခုကိုကျွန်တော်ကိုကြိုက်တဲ့ color နဲ့ပြောင်းဖို့အတွက်အလွယ်ကူဆုံးနည်းလမ်းလို့ပြောလို့ရပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုကျွန်တော်ဘယ်လိုမျိုး color ပြောင်းကြည့်မယ်တခြား color ပေါ့နော်ဝါခြင်းနဲ့အဝါရောင်ပေါ့နော်ဒါဝါရောင်ပြောင်းလိုက်ရင်အဝါရောင်လေးဖြစ်သွားမယ်စသဖြင့်ပေါ့နော်တကယ်လို့ကိုခုလုံးစိမ့်နေတယ်ဆိုရင်ဒါစိမ့်ရောင်လေးလုပ်ကြည့်လိုက်ပေါ့နော်စိမ့်ရောင်လုပ်ကြည့်လို့မယ်ဆိုရင်ဒါစိမ့်သွားမယ်အဲ့တော့သူတို့ဒီ similarity ကိုတင်လိုက်မယ်ဆိုတော့အခုလုံးစိမ့်သွားမယ်ပေါ့နော်โอเคဒါကတော့ color replace အကြောင်းကိုပြောပြခြင်းအကြမ်းမြင်ပြောပြခြင်းဖြစ်ပါတယ်နောက်ထပ် color ထဲမှာသိထားတဲ့အကြောင်းအရာလေးအကြောင်းအရာလေးကဆိုရင်ဒီမှာပေါ့နော်ကျွန်တော်ခုနleaf color ဆိုတာလေးသိထားတင်ပါတယ် leaf color ဆိုတာကတော့ကျွန်တော်ဒီမှာဆိုရင်ဥပမာဖြင့်ဒီအနီရောင်ကောင်မလေးရဲ့ဝတ်ထားတဲ့အနီရောင်တစ်ခုတည်းကိုပဲအရောင်ထားခဲ့ပြီးကျန်တာတွေအကုန်လုံးကို black and white လုပ်မယ်ပေါ့နော်အဲမျိုးလေးတွေလည်းအသုံးများတယ် effect တစ်ခုများသောအားဖြင့်ကျွန်တော်တို့ကကျွတ်သော MV တွေပိုင်းမှာဆိုရင်အဲ့လိုမျိုးလေးလုပ်ကြတယ်ပေါ့နော်ဟိုပန်းလေးနှင်းစီပန်းပွင့်လေးတစ်ခုလည်းနေပြီးကျန်တာအကောင်လုံး black and white ပုံစံမျိုးလုပ်တာတော့ပါတော့အဲမျိုးလေးဆိုရင်leaf color လို့ခေါ်ပါတယ်ဒီကနေကျွန်တော်ရှာလို့လည်းရတယ် LEAVE leaf ဆိုရင်ဒီမှာ leaf color ဆိုပေါ်လာပါလိမ့်မယ်အဲဒါ color correction အောက်မှာပေါ့နော်ကိုဒီလိုမျိုးမရှာခြင်းလဲ view effect အောက်မှာ color correction အောက်မှာ leaf color ဆိုတာလေးရှိတယ်ပေါ့နော်ဒီ leaf color ဆိုတာလေးကိုထည့်ကြည့်လိုက်မယ်အဲဒါ effect control မှာ leaf color ပေါ်လာပြီပေါ့နော်အဲ့တော့အဲ့လိုပဲကျွန်တော်ခုမှဆိုရင်ဘယ် color ကိုထားခဲ့ပြီးကျန်တာတွေကိုကျွန်တော်တို့က black and white လောက်မှာလဲဆိုတော့ကို select color တစ်ခုကို select ပေးရလိမ့်မယ်ဒီမှာဆိုတော့သူကတော့လောလောဆယ် default setting နေနဲ့အနီရောင်လေးပေးထားတယ်ဒါပေမဲ့ကိုကဒီအင်ဂျီကအနီချင်းတူတော်ညာလဲအနီတန်ဖိုးတွေကသူကအနည်းများပါဝင်မှုနှုန်းနဲ့မတူကြဘူးเนาะအဲ့တော့ကို select drop shadow လေးနဲ့ကို select မှတ်ချင်တဲ့ color ကိုတေချာ select မှတ်တာတော့အကောင်းဆုံးဖြစ်ပါလိမ့်မယ်။ Okay ဒါဆိုတော့သူက color တွေကို select မှတ်လိုက်ပြီเนาะပြီးတော့မှကျွန်တော် amount to ဒီ color ဆိုတာလေးရဲ့ percentage လေးတွေကိုတင်လိုက်မယ်ပေါ့နော်
okay အဲ့ဒါဆိုရင်တော့အနောက်မှာ black and white ဖြစ်သွားပြီပေါ့နော်သူ color တစ်ခုပဲကြံခဲ့မယ်အဲ့ဒါကိုပြရပါလိမ့်မယ်ဒီပိုင်းကျွန်တော် tolerance ဆိုတာလေးကိုပဲထပ်တင်လိုက်မယ်ဒါဆိုရင်တော့သူရဲ့ color ပို့ပြီးတော့ကွဲပြားသွားတယ်ပေါ့နော်ခုနကကျွန်တော် select မှတ်ထားတဲ့အနီ color နဲ့တခြားသော color ပေါ့နော်အနီကလွဲပြီးတခြားသော color တွေနဲ့ပို့ပြီးတော့ကွဲပြားခြားနားသွားတာကိုပြရပါလိမ့်မယ် okay ဒါဆိုရင်တော့အခုလိုမျိုး amount to ဒီ color လေးကိုအကုန်တင်လိုက်မယ်ဆိုရင် general က black and white ဖြစ်သွားပြီးတော့ကျွန်တော်ခုန select မှတ်ထားတဲ့ color ပတ်ဝန်းကျင်ရပဲကြံခဲ့မှာဖြစ်ပါတယ် okay ဒါဆိုတော့အခုလိုမျိုးလေးကိုကြိုက်တဲ့ဒါအနီရောင်မှမဟုတ်ပါဘူးတကယ်လို့ကိုကစိမ်းရောင်တွေကိုထားခဲ့ပြီးတော့ကြံတဲ့ color တွေအကုန်လုံး black and white လုပ်ချင်တယ်ဆိုလဲဒီသဘောတရားတိုင်းပါပဲ okay အဲ့ဒါဆိုဒီမှာဆိုတော့ကျွန်တော်တို့ color နဲ့ပတ်သက်ပြီးတော့ပြောပြမယ်တော့တခြားသောအများကြီးရှိတယ်ပေါ့နော်အဲ့ဒါတွေကတော်တော်နဲ့ပြီးမှာမဟုတ်ဘူးဒီအခုဒီ video လေးမှာတော့ color effect လေးနဲ့ပတ်သက်ပြီးတော့အသုံးများတဲ့နော် effect လေးတွေကိုပဲကျွန်တော်လုပ်ပြပေးသွားခြင်းဖြစ်ပါတယ်အားလုံးနားလည်လိမ့်မယ်လို့မျှော်လင့်ပါတယ် okay အခုဆိုရင် Adobe Premiere Pro software ထဲမှာ color effect လေးတွေကိုအသုံးပြုပြီးတော့ကိုယ့်ရဲ့ video တွေကိုဘယ်လိုမျိုးအကြောင်းလေးတွေဖန်တီးလို့ရတယ်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့အကြမ်းပြင်းတော့နားလည်သဘောပေါက်လောက်ပြီးလို့ယူဆပါတယ်တကယ်လို့နားမလည်တာရှိလို့ပဲဖြစ်စေအကြံပြုဆွေးနွေးချင်တာရှိလို့ပဲဖြစ်စေเนาะတခြားသောမေးမြန်းချင်တာရှိလို့ပဲဖြစ်စေကျွန်တော်ရဲ့ဒီဗီဒီယိုအောက်က comment ထဲမှာဝင်ရောက်ရေးပေးခဲ့ဖို့လည်းဖိတ်ခေါ်ချင်ပါတယ်ကဲဒီနေ့ဗီဒီယိုတော့လောက်နေပဲဆုံးသက်လိုက်ပါမယ်နောက်နေ့ဗီဒီယိုကျမှထပ်မံပြီးဆွေးနွေးကြမယ်เนาะ